ကမ္ဘာကဗျာနေအထိမ်းမဲ့စာအုံမေးဆက်ပွဲနဲ့ကဗျာရွတ်ဖတ်ပွဲကိုမစလာ23ရက်နေ့ကရခိုင်မျိုးပြည်လန်းအင်းအကံမှမှပြုလုပ်ခဲ့ပါတယ်။အနေနဲ့အရေးရကကဗျာဆရာများစုစည်းပြီးယနေ့ဖြစ်ပျက်နေတဲ့နိုင်ငံရေးအခင်းအကျင်းများ၊စီးပွားရေးအခင်းအကျင်းများနဲ့လူမှုရေးအခင်းအကျင်းများစတဲ့အရာတွေကိုကဗျာများနဲ့ပုံဖော်ပွဲဆိုထားတာဖြစ်ပါတယ်။ဒီပွဲကိုတနင်္ဂနွေကဗျာဝိုင်းမှာဦးဆောင်တာဖြစ်ပြီးပုဆို3နှစ်မြောက်ပြုလုပ်တာဖြစ်ပါတယ်။မြန်မာတိုင်းနိုင်ငံလုံးဆိုင်ရာလူငယ်ကဗျာတမကကို2015ခုနှစ်ဒီဇင်ဘာ20ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလူငယ်ကဗျာဆရာများစုစည်းပြီးတိုင်းပြည်တွင်ဖြစ်ပျက်နေတဲ့အရာအလုံးကိုပေါင်းစပ်ရေးဖွဲ့ထားတာဖြစ်ပါတယ်။ဒီဘွဲကိုတက်ရောက်လာတဲ့ကဗျာဆရာအောင်စင်မင်းကအခုခေတ်ကကဗျာနဲ့အရင်ခေတ်ကကဗျာများရဲ့တိုးတက်ပြောင်းလဲလာပုံကိုပြောပြခဲ့ပါတယ်။ဖြစ်ပေါ်မှုလို့ပြောရင်တိုးတက်တာကတော့အမှန်ပဲ။ဒါပေမဲ့အကွာအဝေးရရှိခဲ့ကြတယ်။ကျွန်တော်63မှာကဗျာရေးခဲ့စဉ်ကတ်လာတုန်းက4-3နှစ်ဆိုတဲ့ကံရံပေါင်းတွေရပဲရေးခဲ့ကြတယ်။နောက်တဖြည်းဖြည်းနဲ့ကဗျာတိုးချက်လာခဲ့ကြတယ်။ကဗျာတွေတိုးချက်လာခဲ့ကြတာထို့အတူဖြစ်ပေါ်မှုပုံသဏ္ဍာန်တွေကလည်းအကွာအဝေးတွေအများကြီးရှိလာတယ်။ကျွန်တော်ကတော့ကဗျာရဲ့ပြောင်းလဲခြင်းကိုကြိုဆိုတယ်။ကဗျာပီသားဖို့ပို့ပြီးတော့ကြိုဆိုချင်ပါတယ်။ကဗျာနဲ့ပတ်သက်ပြီးလက်ရှိသွားနေတဲ့ရန်ရီယာဟာပြန်ကြားရေးဝန်ကြီးဌာနလက်အောက်ကသွားနေတာဖြစ်တဲ့အတွက်စာအုပ်ဖြန့်ချီရေးတွေဈေးကွက်တွေအကုန်လုံးကိုပြန်ကြားရေးဝန်ကြီးဌာနအနေနဲ့ပံ့ပိုးမှုတွေလိုအပ်လျက်ရှိပါတယ်။ကဗျာဆရာတွေစာရေးဆရာတွေအားလုံးအတွက် copyright ဥပဒေခိုင်ခိုင်မာမာမရှိတာမျိုးဖြန့်ချီရေးစနစ်တွေစာအုပ်ဆိုင်တွေလုံလုံလောက်လောက်မရှိတာမျိုးမြို့ပြလိုနေရာမျိုးမှာသာစာအုပ်ဆိုင်တွေရှိတာဈေးကွက်ပစ္စည်းမဲ့အလားအလာများစွာဖြစ်စေတဲ့အပြင်စာအုပ်အစား electronic ပစ္စည်းတွေဝင်ရောက်လာခြင်းတွေဟာသောဈေးကွက်ကိုတအီအီပြိုကျပျက်စီးလာစေပါတယ်လို့ကဗျာဆရာအောင်စင်မင်းကပြောခဲ့ပါတယ်။ဈေးကွက်မပျက်စီးအောင်တာဝန်ရှိသူအစိုးရအနေနဲ့လုံတင်လုံထိုက်တာများကိုလုံဆောင်ပေးရန်တောင်းဆိုခဲ့ပါတယ်။